ဒီစစ်ပွဲပြီးရှောင်းတက်ချင်တယ်တေမင်းဟာရိုင်းဖဲကိုပခိုးမှချိတ်စာသင်ခန်းတကားတွေကိုပိတ်လိုက်တယ်စာအန်တန်တွေပျောက်ဆုံးဘုံစံတွေမိုးချုံးတယ်လို့ရွာချအမှန်တရားတောင်ဝုန်းကိုလက်နက်ကြီးအင်အားသုံးပြီးတိမ်ပိုက်ဖို့ကြိုးစားနေကြတယ်ညစ်ရည်နဲ့အလောင်းမောင်တွေပေါ်ကအမှန်တရားဘယ်ပြစ်တစားကတောင်းမှလေးစားမှာမဟုတ်ဘူးစီယူနီဖောင်းရှင်ဘက်ပေါ်ချိတ်ဆွဲထားတဲ့ဒစိတ်တွေဟာစစ်ဘေးတန်းကြောင့်တည်သွားတဲ့ကလေးတွေရဲ့အရေးအတွက်နဲ့ထပ်တူအချိုးကြပါသလားစစ်နက်ဖျားရဲ့တင်ချာကိုငါလက်ချိုးရီတွက်နေတယ်စပားဆိုင်ပြိုးရမယ်တောင်ရမြေမှာငါဖေရဲ့ခန္ဓာကိုယ်အပိုင်းစဖြစ်တယ်လို့မြုပ်ပြခဲ့ရတယ်အမြောက်ဆန်ပောက်ကွဲတဲ့နေရာကမျက်ပင်လိုမိသားစုဘဝတွေပြတ်ထွက်လွတ်စင်ကြမိမိရေဒီတသက်တော့ထမင်းလက်ဆောင်စားခွင့်မရှိတော့ဘူးဦးကောင်းထက်မှာကြည်စံတွေကနှက်ဆိုးရဲ့လေးချုံတယ်လို့တရှိရှိမြည်နေတော့ညီလောအောက်ကမိုင်းပုံဝုန်းကနေပောက်ကွဲတယ်ငါအနာကညှို့လင်းချက်ဟာခြေထောက်တစ်ဖက်နဲ့အတူပြုတ်ထွက်လွှင့်စင်သွားပေါ်ငါအိမ်ကပြန်လာတာလေဒါဟာအသွားမတော်တလန်းချစ်ခဲ့ပါသလားညရီဝဲသားနဲ့မိကွန်းထုံမိငါဘွားကတော့ငါဒူးစစ်လို့ငုံတီတီခစ်လို့နေလေရဲ့ငင်းချင်ရီမိုးခေါရဲ့ဝင်းတီတာမှာတားပြောက်တဲ့အမေတွေနဲ့အမေပြောက်တဲ့တားတွေအားလုံးဟာလူအဖြစ်ကနေလျှော့ကြတိရစ္ဆာန်တွေလိုအမဲလိုက်ခံနေရတယ်အမေအိုးရဲ့မူကျွေးတံမြစ်တောင်ရဲ့မှာစီစဉ်အေယာဝရီဟာတွေးချင်းချင်းနေလို့လောကကတိုင်ထမချစ်ချင်းမြတ်တာတရားကိုတန်မိုးနဲ့အာနာပခွတ်သားတို့ကကွမျက်ကြတာကိုစစ်ပွဲလို့ခေါ်တယ်စစ်ပွဲမှာဘသူနိုင်ဘသူရှုံရှုံနောက်ဆုံးမှာအမှန်တရားကပဲတိမ်ပိုက်မိဘမဲ့သွားတဲ့ကလေးငယ်တွေကိုလောကရဲမောင်းထုတ်လိုက်ကြတယ်။အိုးသူ့စာသူတို့ရှစ်ဆက်ကြမ်းကြုတ်သူအပေါင်းတို့အပြစ်မဲ့သူတွေရဲ့သွေးနဲ့ပိတ်သိမ်းမြောက်လူတက်ကုန်းမှစောက်တဲ့နန်းတော်စီငါတို့ဘယ်တော့မှလက်အောင်မချဘူး။ကြည်စံဘိုးတွေထပ်မပြုံးပါနဲ့ပေါင်မုံတစ်လုံးလောက်ဝယ်ပေးပါလက်ပြပုံးတွေပြင်းမဲ့အစားငှက်ပြားပြောက်စီတစ်ခွက်ပေးပါစစ်တပွဲမှာပထမဦးဆုံးကစ်တဲ့ကြည်စံကိုချင်းစာတရားကိုမှန်တယ်ကိုချင်းစာတရားကြဆုံးခြင်းဟာနိုင်ငံတော်ဇာပနာပဲကဲအလန်တဝဲလွတ်ထူကြကဘာမကြီးတချင်းကိုဆိုတဲ့အခါဟိုတန်ပါနေရတာလောက်ဝမ်းနေစရာကောင်းတာမရှိဘူးလေမုံဒီစိတ်တွေနောက်မျိုးဆက်ကိုအမွေမပေးစေရအာမဖန်ဒီငိမ့်ချမ်းကြီးတီလာယူတဲ့ကောင်းကင်ထက်မှာညံပါစေကလေးတွေရင်ထဲကတောင်းစုနဲ့ငါတို့အားလုံးဝတ်ပြုကြရအောင်မိမိဝဲပေးတဲ့ကြောက်တင်ဘုံပေါ်မှာဝါလုံးဝိုင်းလေးတွေချစ်ဆွဲဒီစစ်ပွဲပြီးရင်ကြောင်းတက်ချင်တယ်